မထွက်ပြေးခင်လိမ့်မှာခါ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 ជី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 ခရဘခရဘခရဘပြောလဲခရဘခရဘโอเคโอเคជីတဲ့ជីတဲ့ជីတဲ့ဟေးဘောတော့ကျွန်တော်ရဲ့နောက်ဆုံးနှုတ်ဆက်လက်ဆောင်တွေယူတော့ပါဦးဗျာလို့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ခိုင်လိုပါဒီနေ့ဗီဒီယိုမှာတော့ Granny Chapter 1ကို Nightmare Moon နဲ့ Dora's Escape Shop မှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးမစခင်မှာ Channel ကို Like and Subscribe လုပ်ပြီးရော VPN လေးနဲ့အားပေးခဲ့ဖို့တောင်းဆိုပါရစေဗျကဲဆိုတော့ဗီဒီယိုလေးကိုအခုပဲစလိုက်ရအောင် Okay ဆိုတော့ပထမဦးဆုံး Day 1စပါပြီအဲအခုကောင်အဲ့ရနိုးလိုက်ဟာငါအခန်းထဲမှာဘယ်ကောင်ကွန်တက်တွေထွေးွားလဲကွာကဲကဲထားရတော့ထားရတော့ဒေါ်စကီဆော့မှာဆိုတော့တကားထွက်ပြေးမှာဆိုတော့ကျွန်တော်တူအရင်ရှာရမယ်နောက်ပြီးတော့ပလေယာရှာရမယ်ပက်လော့ကီးရဲ့မာစတာကီးရဲ့ရှာရမယ်ပေါ့နော်လွဲပါတယ်အဲ့ဒါအဲ့အလဲဒီထဲမှာဘာရှိလဲဆိုတော့ဟမ်ဝက်ပွန်ကီးရပြီကွာကဲဝက်ပွန်ကီးရပြီဆိုတော့ကျွန်တော်တို့စေးထိုးအပ်မြတ်တနက်အဲ့တော့ဘယ်လိုခေါ်မြတ်တနက်စေးထိုးရတာစေးထိုးရမြတ်တနက်လားအဲအဲ့တော့သွားယူမယ်အဲတော့တန်ကြားပြီဆိုဘွားတော့လာတော့မှာကွာဒီမှာမရှိလေဘာမရှိဘူးကွာကဲမြားမြန်ကမြားမြန်ကခရော့ဘိုးဟမ်ခရော့ဘိုးရော့ကွာကြိုက်လားကြိုက်လားစောက်သားမဲတာ good night good night good night အဲဘွားတော့ကြွားသွားပြီဆိုတော့ဩအဲဒီစေးထိုးရနေတော့ဒီထဲမှာဘာမရှိဘူးဆိုတော့ဒီထဲမှာဘာရှိလဲမသိဘူးကွာဟာဒီထဲမှာလည်းဘာမရှိဘူးပဲကဲဆိုတော့ကတူရိုပလေယာတို့ဘယ်မှာတော့ရှာမလဲမသိဘူးကွာ။ဩလာပိတ်နေကွာဖဲဟဖဲလို့အဲပြီးရင်ကအပေါ်တန်းမှာတင်ထားတယ်ပလေယာကိုပြတ်ရမယ်။အဲနောက်ပြီးတော့ဒီအပြေကျောက်ရဲ့အမေကိုလည်းလွတ်ပေးရအောင်ပါအဲ့ဒါကစောက်လို့ရယ်။ Okay ကဲလက်ပြောက်ခိုင်းလို့ကွာအားရောကြီးစံတက်သွားပြီကွာ။သွားယူရလဲဦးမယ်ကွာငါအဖြစ်ကလည်းစိုးလိုက်တယ်ဒီခါလွယ်ရင်လည်းထွက်သွားယူရလဲဦးမယ်ကွာဒါပေမဲ့မလွယ်တော့ဘူးကွာဒါနဲ့ရေချိုးကန်းထဲမှာပါရှိရောမသိဘူးခင်ဗျားတို့ပေါ်ထားတဲ့သူမရဲ့မြင့်တာလိုပဲဘာမှမရှိဘူးဒါနဲ့စောနာပြစ်ချလိုက်တဲ့ဝက်ဦးလဲလေးသွားယူလောက်မယ်ကွာပြီးတော့ဟိုအောက်အခန်းထဲကိုသွားရမယ်အော်ဝက်ဦးလဲတစ်ခါကိုင်းတာ၄သိန်းချိန်နဲ့ကဘာ၈သိန်းလောက်ကြာနေကွာကဲဒီမှာဆိုပက်လော့ကီးလိုရယ်မာစတာကီးလိုရယ်โอเคဒီတဲမှာကောဘာရှိတယ်မသိဘူးโอเคကြိုက်တယ်ဘာမှမရှိရဟမ်ဒီမှာဟိုဟာရေရင်းနဲ့ဥစ္စာကိုယူရဲဥစ္စာပေါ့နော်ဟဲ့ရေရင်းနဲ့ဥစ္စာကိုယူရဲဥစ္စာโอเคโอเคကြိုက်တယ်ဘာမှမရှိရဘာမှကိုမရှိရဘာမှမရှိရဘာမှမရှိရဘာမှမရှိရဗျာဘာမှမရှိရဘာမှအဲရှိတယ်ချင်းကတာချင်းကတာမလို့ဘူးလေငါပလေယာပဲလို့ပါပလေယာကတာပလေယာကတာလားဝါယာကတာလားဝါယာကျိုးဖြတ်တဲ့ဥစ္စာအဲအဲ့ဒါလို့ရအဲ့ဒါအဲ့ဒါGranny Gain ထဲမှာလည်းချင်းကျိုးဖြတ်တဲ့ဥစ္စာရှိရယ်အာပလေယာဖြတ်တဲ့ဥစ္စာရှိရယ်ဒါပေမဲ့တန်ယုံစင်ကျိုးဖြတ်တဲ့ဥစ္စာမရှိဘူးစားတာပါဗျာစားတာပါကဲဒီအောက်ထဲမှာဘာရှိလဲမသိဘူးပက်လော့ကီးများရှိမလားမသိဘူးโอเคပက်လော့ကီးပက်လော့ကီးပက်လော့ကီးโอเคကာကီးကာကီးတော့ရပြီနေဦးဒီဝက်ဦးလေးကိုလည်းလှိုင်ကောင်းထဲမှာတုံးလို့ရရေကွာအပြင်ခဏထုတ်လာပဲကောင်းတယ်ဟာနေဦးကအပြင်ထုတ်လိုက်တော့ဘွားတော့ကြားသွားပြီလေဘွားတော့ကြားရင်လာတော့မှတေးကြတယ်ငါကာကီးယူပြီးတော့အဲ့အပေါက်လေးထဲမှာချောင်းနေနိုင်မယ်သူလာမှတေးကြပြောလို့တော့မဆုံးသေးဘူးလာပြီလာပြီခဏခဏစောင့်လိုက်စောင့်လိုက်စောင့်လိုက်သူအပေါ်ပြန်တက်သွားလိမ့်မယ်သူအပေါ်ပြန်တက်သွားမှထွက်လို့ရမှာဘောတော့ရေသွားပါတော့သွားပါတော့သူတဖြည်းဖြည်းသွားပြီသွားပြီသွားပြီသူသွားပြီသူသွားပြီโอเคโอเคโอเคဟမ်သူတက်သွားပြီသူတက်သွားပြီခဲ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 သူတက်သွားပြီဆိုတော့ကာကီးမှာဘာရှိလဲမသိဘူးကွာအမြင်တော့ကြည့်မှရမယ်ဩကြားသွားရင်လည်းမသိဘူးဘက်စီကဲငှက်စားတော့ကျွေးမယ်ငှက်စားတော့ကျွေးမယ်ခဏလေးခုတော့ခုတော့ဟာသူလာပြီဖျားဘောတော့ရေဆိုးလိုက်ရွာရေဆိုးလိုက်ရွာတားကြီးကလည်းမဲတူးနေရပဲတားကြီးကလည်းမဲအိုးဘာလဲဘာလဲဟာတွက်ကင်လုံးပလိုက်မယ်နော်ထရေနဲ့မီးပလိုက်မယ်ရိုးရိုးရိုးလာမလုံးနဲ့ဗျโอเคငှက်စားတော့ကျွေးမယ်ငှက်စားတော့ကျွေးမယ်ကျွန်တော်ကတကယ်တော့တကယ်တော့စိတ်ရင်းစေတနာပြေဝရတဲ့သူမလို့ဟလာမလေး
မလီမလီမလီချောက်ချိုးရတာမသိပါဘူးကွာစိတ်ရင်းစိတ်တင်တာပြေးသွားတဲ့သူမလို့ကျွန်တော်ဟာလားတတိဆန်လေးတွေကိုကျင်နာတနာပြီးငှက်စာတော့ကျွေးမှာဟိုစောနာကြွက်ကတော့အာဝါလားကောနှစ်ပိုင်းပိုင်းပြီးဂွေးဖြတ်ပလိုက်မယ်တတကျောက်ကျောက်စားလာပါကဲဒီမှာဘာရှိလဲအိုးမာစတာကီမာစတာကီတော့ရပြီမာစတာကီတော့ရပြီဆိုတော့ပက်လော့ကီရဲ့တူရဲ့ပလက်ရရဲ့ပဲလို့ပြောရကွာโอเคငါပြောရတဲ့အတန်နေဘွားတော့ကြားပြီးတော့အမြန်လာတော့မှာကွာဒီရောက်ငါဒီရောက်ထည့်ရသွားတာပဲကောင်းတယ်ကွာကဲမာစတာကီတော့ရပြီဆိုတော့ပက်လော့ကီကိုဘယ်မှာရှားရမလဲမသိဘူးကွာနောက်ပြီးတော့အခုဒီတူလည်းမရသေးဘူးကွာကဲမာစတာကီကိုဒီနားမှာမထားခဲ့လိုက်မှာကွာကဲဘွားတော့ကတော့ဆင်းလာအောင်တေးကြရကွာအရင်ဆုံးချီဖြည့်ထားပဲကောင်းပါတယ်ဟေးဘွားတော့ဘယ်မှာလဲဘွားတော့ဘယ်မှာလဲမလာသေးဘူးကွာဟေးဟယ်လိုဘွားတော့ဘွားတော့ဟာမလာဘူးလားမသိဘူးကွာကဲနောက်တနည်းပြောင်းခေါ်ကြည့်မယ်ကွာဘွားတော့လာခဲ့ပါဦးဒီမှာဘိုးတော့ကနောက်ဆုံးတယောက်နဲ့ဗျပဲကောင်မနဲ့လေငါ့ကိုပြောစမ်းအင်းသူလာပြီသူလာပြီယော့ကွာဟက်ရှော့အင်းတော့တော်ပြီပါစိုက်နေရယ် what the fuck တော်ပြီပါစိုက်နေရယ်လောက်ကြပါကဲရေရင်းနဲ့မှာဘာရှိတယ်မသိဘူးကွာအဲ့ဒါတော့ကြည့်မှရမယ်နောက်ပြီးတော့ငါစောက်မထားရသေးဘူးနော်စောက်ကအာစောက်ကဒီမှာကွာပြီးမှပဲစောက်တော့ထားတော့မယ်ကွာစောက်ထားပြီးစပိုင်ဒါကီးရပြီစပိုင်ဒါကီးရမှအောက်ထပ်ဆင်းလို့ရပါအမ်ပလေးဟောက်ကီးရပါရတော့မလိုတော့သေးဘူးထင်တယ်ဒီထဲမှာအမ်ဒီထဲမှာဘာမှမရှိဘူးကွာโอเคဒါဆိုရင်တော့ရေရင်းထဲမှာတော့ဘာရှိမှမသိဘူးကွာအင်ဂျင်ဘက်ကြီးရှင်တော့တွားပြီကွာငါတကားဘောက်ကနေထွက်ပြေးမှဆိုတော့ငါလိုရာက2ရဲ့အပက်လော့ကီးရဲ့ပလယာရဲ့ပဲလိုရွာဒီထဲမှာတူရပြီတူရပြီဟမ်မာဟမ်ဒါပဲငါလို့ကျင်တာအတ္တာဟမ်မာရပြီဆိုတော့အိမ်တကားကိုပိတ်ထားတဲ့တက်သားပြားတွေခွာလို့ရပြီကွာနောက်ပြီးတော့ဒီနားမှာစပွဲသေးသေးလေးရှိရအဲ့ပုံမှာဘာရှိမလဲမသိဘူးအမ်ခင်ဗျားတို့ပေါ်ထားတယ်သူမရဲ့အချစ်တွေလိုပါပဲဘာမှရှိပါဘူးနိုင်မဲမှုကဘာလို့မသိဘူးလမ်းလျှောက်ရတာတပြက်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 နေကဲတော့ပြီးတော့ကျွန်တော်ထက်ကိုးပေါ်သွားမယ်ထက်ကိုးပေါ်မှာလည်းဟိုဟာရှိရပါတော့ဒီကာလာတဲ့ဟာရှိရအဲ့ကိုတော့သွားပြီးတော့ဖွင့်မယ်โอเคကဲထက်ကိုးပေါ်မှာထက်ကိုးပေါ်မှာဟိုမလေးလာတာကွာအမ်ကဲအထဲမှာဘာရှိလဲမသိဘူးအရင်ဆုံးတရားကိုတရားလေးခင်းလိုက် yes okay ကတိပလေရရပြီဟေးဟေးဒါပဲလိုချင်တာအတ္တာအဲကတိပလေရရပြီဆိုတော့ကျွန်တော်တို့တကားမှာပိတ်ထားတဲ့ဝိုင်ယာကြိုးတွေကိုစပြီးတော့ဖြတ်လို့ရပါပြီဝိုင်ယာကြိုးပဲဖြတ်လို့ရတာပါတန်ရုံးစင်ကြိုးကြီးဖြတ်လို့မရပါစားတာပါโอเคအပေါ်မှာဖြတ်ပြီးဆိုတော့အောက်ထဲမှာထပ်ဖြတ်ရမှာပဲဟမ်โอเคရပြီကဲဒါဆိုရင်တော့ငါလိုတော့ပက်လော့ကီတစ်မျိုးပဲလိုတော့ရကွာပက်လော့ကီကိုတော့ဘယ်မှာရှားရမလို့မသိဘူးဟာဒါနဲ့ဟိုစောက်ကောင်ကနေရာမှာထားရတယ်ဦးလေးအပြေကျောင်းရဲ့အမေကိုလှုပ်ပေးရအောင်မယ်ဟမ်ဒီမှာစောက်ရပြီโอเคဒါနဲ့စကားမဆက်ဘွားတော့ပြန်နိုးနေတော့ပြီကွာညောဟွာကအချင်းနဲ့တစ်ချက်ကြည့်လိုက်မယ်အဲဘွားတော့လာပြီလားမသိဘူးလာပြီခရဘခရဘကြည့်မြန်ဖြစ်ကြည့်မြန်ဖြစ်ဟေးဘွားတော့လာခဲ့ကောင်းအောင်ပဲပြင်မယ်ကွာဟမ် good night ဘွားတော့ဘာလဲဒီကြော့ကဘွားတော့ကြိုက်နေတာမသိဘူးဩငါကခုမှသိရော်ကွာဘိုးတော့ကနောက်ဆုံးတယောက်နဲ့ဖောက်ပြန်နေရဆိုဘွားတော့လည်းကြွနဲ့ဖောက်ပြင်းနေတာမသိဘူးအဲ့ဒီမှာ remote control ရ remote control ကအဲထဲမှာ paper spray ရှိရမလားဒီကြွကဘာလဲရငါနောက်ကိုတကောက်ကလိုက်ကြည့်ညာငါ့ကိုကြိုက်နေတာမသိဘူး spray နဲ့ဖျားလိုက်မယ်နော်ရေမလုံနေဗျ okay ဒီမှာဒီထဲမှာ padlock key များရှိနေမလားမသိဘူးbattery ရှိရ spray ရှိရ spray ကဘွားတော့အိတ်နေဆိုတော့ဘွားတော့အိတ်တာဘွားတော့ပျောက်သွားပြီဆိုတော့စပရေးကမလိုတော့ဘူးငါပက်လော့ကီတစ်မျိုးပဲလိုတော့ရကွာပက်လော့ကီကလည်းမြောင်းထဲမှာရှိမှထင်တယ်ခုတော့ဒီစပိုက်ဒါမီတုပ်အင်းဟာတနာပါရကွာရောလမ်းမလျှောက်နိုင်ဘူးလားမသိဘူးကွာခြိသွားလိုက်ရှင်ပေမဲ့နင်းကွာတစ်ချက်လောက်ငန်းလိုက်အောင်ပဲဘာရှိမလို့ဟာရောဘာလဲမြင်အောင်ကွာမဲတူးနေအောင်ကွာရောတက်မီလေးပါလိမ့်မယ်မပေါဘူးလားမသိဘူးကွာအာသူကျိုးနေခြေထောက်ကိုငါကြည့်နေတာပါမင်းတို့ထင်လို့မဟုတ်ပါဘူးငါရေရိုးသားတဲ့စိတ်နဲ့သူ့ရဲ့ကျိုးနေခြေထောက်လေးကိုပြင်ပေးခြင်းလို့ကဲခုတော့စပိုင်ဒါကီးရပြီဆိုတော့မြောက်ခန်းနဲ့ဝင်မယ်ဟေးဟေးကဲမြောက်ခန်းနဲ့တော့ရောက်ပြီကွာဒါနဲ့နေပေါင်းကွာဘသူကတီဗီနားမှာအမလေးအလလလလနားလိုက်တယ်ဒါပေမဲ့အနာခံမအတန်ဆင်ရမယ်ဆိုတဲ့စကားတိုင်းငါ့ရဲ့နှချင်မှုတွေကိုဟုတ်လားအားရင်ဖြစ်ပြောင်းပြီးတော့ပက်လော့ကျူမြေမြေရှာမရမယ်ကွာ
ฮ่าดีเนี่ยไรอะกว่าพี่กูได้ดูอย่าทุยอะไรอาบันเล่นกันละกันละกันละอะไรวะฮ่าประตูวิ่งเลยวะโซน่าเที่ยมาเที่ยวสิเนี่ยเว้ยพี่ไม่พี่ไม่พี่ฮ่าออกมาได้กี่วะล่ะเมียนตัวมาอย่างเมียนตัวมาอย่างไหมฮ่าโดดีกว่าฮ่าโดดีทีมาวันเนี่ยดูยุ่งกันเนี่ยฮะทีเด็ดดาวบอลเนี่ยมาตลอดว่าเราเชิงการบอลเทได้จ้ะช้ากว่าวันไม่ยุ่งไหมโอเคโอเควันยุ่งเหรอไอ้เช่นนั้นเราพูดแต่พี่ยี่ดียาวอยู่วะเดี๋ยวเราพี่ยี่ดีดูจะน่ามั่วกว่าพี่ยี่ดีใส่เราชี้เลือดดูจะน่ารู้บ้างเหรอเขาบอกว่าจะน่าชอบอยู่นะบ้าแกพี่ยี่ดียาวอีสุดมีมีเล่มอะไรไหมว่าเป็นเล่มเล่มอะไรไม่ดีขับสปาร์กล้ามาแล้วว่าฮัลโหลแล้วว่าเอลูเนี่ยมองใครดูเดียวเดี๋ยวมาไล่เงาเนี่ยก็เป็นกูเนี่ยชาจงทุเรียจุ้ยบีเรนเข้ามาโดเดี๋ยวดูกูเช่าลากี่บาทเลยฮ่าฮ่าไอ้แค่เนี่ยเปลี่ยนเอาหนีบาละฮ่ามันเนี่ยหายตีเราไม่มีอยู่ว่าไปพี่เกลี่ยเราไม่ตีอยู่ฮ่าฮ่าฮู้ฮ่างั้นเหมียวเนี่ยงั้นเหมียวเนี่ยเป็นกูเนี่ยงั้นชาจงทุเรียซ่าเกล่าเว้ยฮ่าไม่พิวไม่พิวไอ้มังอ่ะไอ้พีเอดีเจ๋งเลยว่ะงะไอ้พีเอดีมีตัวอยู่มาอย่างฮ่าไอ้พีเอดีไอ้วาดแม่ลงเลยไอ้วาดแม่ลงเลยเจ๋งเลยอีมีเปลี่ยนตัวอยู่มาอย่างไหมว่าที่เป็นกูมาด่าสู้ไอ้มันเลยเป็นกูมาแต่เปล่าว่ะไอ้มีมาเจ็ดเดือดเฮ้ยโอ้มาไอ้พีเอดีไอ้พีเอดีโอเคพีเอดียาบีพีเอดียาบีฮู้โอเคอาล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 ลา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 โอเคบ่บ่โหลยาบ่โหลเนี่ยจนโหลเนี่ยบ่โหลเนี่ยจนโหลเนี่ยโอเคโอ้มันเล่นๆๆๆเดี๋ยวจั่วกะจั่วกะเหรอจั่วกะเหรอมาบ่โหลได้ปูจีนนี่เหรอวะโอเคโอเคยาบิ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 ดีแล้วส่วนเนาะเม็ดฉี่เป็ดตัวแล้วอยู่วะโอเคแกพะเยดีเนี่ยมาบ่ရှိเลยไม่ตีอูเฮ้ยปัลล็อกกี้เฮ้ยปัลล็อกกี้เฮ้ยปัลล็อกกี้ปลอกี้อย่างนี้ดัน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 จีเด้เฮ้ยบอลอ๋อฉันเอาเย่น้องส่งน้องสับแล้วส่งอยู่ด้วยบอลพี่อ่ะลูกเกี่ยวอารมณ์บีบีสิโร่น้องสักแค่วันพี่อ่ะฉันเอาดีอันนี้บีบีชัดต่อมาเราไหมได้เลยเกี่ยวจิ๊กจุ๊บใจดูอารมณ์จิ๊กจุ๊บมาเอเดช่าอีเวนน์นู้ไอศครีมนู้บอลสอบยาวไหมคู่รอฉันเอาทีวีดีโอเลยจีบีโอใจเนี่ยจะจำไหมลูกมีอะไรมาเลยขมิ้นสับปะรดแล้วนะว่า